ဆာလံချံခန်းကြီး20အငယ်1မှ5ဘေးအန်ရရောက်သောကာလ၌သာဝရဖျားသည်ကိုရော့စကားကိုနားထောင်၍ယာကုပ်၏ဖျားသခင်နာမတော်သည်ချီးမြှောက်တော်မူပါစေသောတန်ရှင်းရာဌာနတော်တည်းကကူညီ၍ဇီးအုန်တောင်ပေါ်ကထောက်ပံ့တော်မူပါစေသောကိုယ်တော်၏ပူဇော်တကားအလုံးစုံတို့ကိုအောင်မြင်၍မိရှုသောရစ်ကိုလက်ခံတော်မူပါစေသောကိုယ်တော်၏စိတ်အလိုရှိသည့်အတိုင်းပေးသနာ၍အကျဉ်စီတော်ရှိသည်မြတ်တို့ကိုပြည့်စုံစေခြင်းငှာပြတော်မူပါစေသောကိုယ်တော်၏ကယ်တင်ခြင်းကြောင့်အကျွန်ုပ်တို့သည်ဝမ်းမြောက်၍အကျွန်ုပ်တို့ဖျားသခင်အခွင့်နှင့်အလံကိုထူကြလိမ့်မည်သာရပြာဒီကိုရောဆုတောင်းသည်မြတ်တိုင်းဂျေစုပြုတော်မူပါစေသောငေချုံမကိုသာရပြာပြေတော်မူ၍ဘိသိက်ခံတော်သူအားကဲတင်တော်မူချောင်းကို၎င်းလက်ရလက်တော်ကဲတင်ခြင်းအစွမ်းနှင့်ထိုသူ၏စကားကိုတန်ရှင်းသောကောင်းငင်ပေါ်မှနားထောင်တော်မူချောင်းကို၎င်းယခုငါသည်အချို့တော်သူတို့သည်ယထာကို၎င်းအချို့တို့သည်မြင်းကို၎င်းချီးမွမ်းတတ်ကြ၏ငါတို့မူကားငါတို့ဖျားသခင်သည်ဟူသောသာဝရဖျား၏နာမတော်ကိုချီးမွမ်းကြလိမ့်မည်သူတို့သည်နှိမ့်ချ၍လဲလျက်ရှိကြ၏ငါတို့မူကားထား၍မတ်တက်နေကြ၏အိုသာဝရဖျားမိကြီးကိုကယ်တင်တော်မူပါအကျွန်ုပ်တို့ခေါ်တော်ခါနားထောင်တော်မူပါ